ရွေးပိတာကြီးကျတဲ့မင်္ဂလာပေါင်းတဲ့ပြေဆုံးကြပါစေ။ယခုအောက်တိုဘာ22ရက်မှ28ရက်အတွင်းယာတီဆခွိုင်းသူရဲ့လှက်ပတ်နေတဲ့ဂျူဒီရဲ့တက်ဆိုင်တဲ့17ရက်ဒီကန်တရားပြောပြပါမယ်။ဇူလိုင်လ23ရက်ကနေအော်ဂူလ23ရက်တွင်မွေးဖွားတဲ့လူတွေအားတင်သာသူပွားတွေပဲဖြစ်တယ်။ တေယာဒီပွားဒီအကျိုးစီးပွားဖြစ်ထွန်းမဲ့ကာလစတင်သူရှိမှာနေရတေတာရာဓုဌာနဆိုင်စိပွားတခုကနှစ်ခုအဟောင်းမှအစ်က်ပြောင်းလဲပြီးလောက်ကင်တလူအောင်မြင်လိုက်မယ်ဆန္ဒရပြီးွားလိုက်မယ်ဒါချင်းွှေမျိုးတရင်ကောင်းနေကြမယ်အဝေးမှာရှိတဲ့လူတွေတရင်ကြမယ်အထောက်ပံ့နေရမယ် ခေကြီးကိစ္စတွေရှိပေမဲ့မတော်ပြည့်ဖယ်နဲ့ပြက်သွားလိုက်မယ်။ကြမာကြီးအိမ်တော်ကြီးအချီအာလုံးစီစီလုံးလုံးပျော်ရွှင်ပြီးအလှူဒါနတွေနဲ့ကုသကောင်းမှုတွေလုပ်နေရတဲ့အချိန်ပဲဖြစ်တယ်။ဝိစဉ်ရမယ့်အရာတွေမဟော်ဂနီယောင်ရှားရောင်အဝါရောင်တို့ဖြစ်ပါလေ။ကံကောင်းခြင်းပဲရရမမိကိုယ်တိုင်းကာလာကြာကျဉ်ကျန်ကျူကူအာထုပ်ထားတဲ့ အတိဋ္ဌာန်တွေကိုဆက်လက်ပြီးပြုတ်လုပေးပါជីရေလေးအရှင်၃မျိုးလွတ်တာជីဆိုတာကုံးမာနေတဲ့တတ္တဝါကြက်လူဟာမျိုးလေကူသွားတဲ့ဆာကလေးရေကူသွားတဲ့ငားတကောင်ရရနှစ်ကောင်ရရလွတ်ပြပါထီထိုးဖို့ဆိုရင်အခရာနှက်လုံးတွဲကာជីခါဘွေကာជីဂငဲကာជីကာជីရှေ့35 53 ကတ်ထားလိုက်ငးဆောင်တွေဆွဲဆောင်တွေထူအလုံးဘုရားပိဋကကြီးကျက်တည်မင်္ဂလာပေါင်းနဲ့ပြည့်စုံပြီးဈာမချမ်းသာကံကောင်းနေပန်ရကြပါသေး